ဘာသာရေးလေးလုံးနိုင်တဲ့သူကလည်းဘာသာရေးပေါ့ပဋ္ဌာန်ပေါ်များလို့ချမ်းသာတဲ့သူကလည်းကုသိုလ်လုံးနိုင်တဲ့သူကလည်းကုသိုလ်ပေါ့တတ္တဝါတွေပေါ့မေတ္တာထိုင်တဲ့သူကလည်းမေတ္တာပေါ့နော်ကိုနိုင်နေတဲ့ကိုလုံးနိုင်တဲ့ကိုပေးဆက်နိုင်တဲ့ဘက်ကလေးကနေပြီးတော့ဥလိုချိန်မျိုးမှာလဲကျွန်တော်တို့အားလုံးတို့အကောင်းဆုံးကြိုးစားအားထုတ်ရအောင်လို့ဆန္ဒပြုပါတယ်တိုက်တွန်းပါတယ်နော်အဲ့တော့ဒီနေ့ညရေရာလက်ဆောင်စကားလေးလေးလေးနက်နက်ပါခြင်းတယ်ဗျလေးလေးနက်နက်ပြောပြခြင်းတယ်အဲ့ဒါကဘာလဲဆိုတော့နေ့လယ်မှာကျွန်တော်စီကိုကျွန်တော်ရဲ့နော်အတော်လိုအမလိုယင်းနီရတဲ့မိတ်ဆွေတယောက်တယ်လီဖုန်းဆက်သွယ်လာတယ်ပို့မလင်းလင်းပြောရင်ဒီဇိုင်းတွေတော့တော်တော်ဂရုစိုက်တာပါကိုနဲ့ယင်းနီပြီဆိုရင်ဂရုစိုက်သိပ်ခံရတာမဟုတ်ဘူးအဲ့တော့အဲ့ဒီအတော်လိုအမလိုတယောက်ကလည်းဖုန်းဆက်ရင်ကိုကလည်းကင်ကြီးမကင်တာသူကလည်းဖုန်းဆက်ဖို့လို့ကိုအတော်ကြိုးစားရတာဒါပေမဲ့သူနဲ့ဖုန်းပြောတဲ့အခါလေးရောက်တော့ဘာလေးကြားရလဲဆိုတော့ဆရာတဲ့ကျမမာတဲ့ဒုက္ခရောက်နေတယ်ပေါ့နော်ဘာရောက်နေလဲဆိုရန်လုံနေတဲ့သူတွေရှိလို့ပါတဲ့ဒုက္ခရောက်နေကျွန်တော်အကောင်းဆုံးယရေရာလုပ်ပေးပါမယ်ပေါ့နော်အဲ့လိုပြင်းနဲ့ဒီနေ့ညယရေရာလက်ဆောင်စကားလေးပါဖို့အကြောင်းပေါ်လာတယ်ပေါ့နော်အဲ့တော့ကျွန်တော်တို့တွေဟာလောကမှာလောကမှာပေါ့နော်ကြီးကျယ်ဆုံးတကူကြီးဆုံးအရာရောက်ဆုံးတစ်ခုကသီလနဲ့သစ္စာပဲသီလရှိတဲ့သူတွေကသီလကစောင့်ရှောက်တယ်သစ္စာရှိတဲ့သူတွေကသစ္စာကစောင့်ရှောက်တယ်အဲ့ဒါပြင်တော့မေတ္တာပဲအဲ့တော့နံပါတ်1ကတော့သီလရှိတာနံပါတ်2ကသစ္စာရှိတာနံပါတ်3ကတော့မေတ္တာရှိတာသီလသမာဓိသစ္စာမေတ္တာဆိုတာကျွန်တော်တို့အရေးကြီးဆုံးသောတရားပဲသီလတရားသစ္စာတရားမေတ္တာတရားအဲ့သီလတရားဆိုတော့ကိုကျင့်သီလပဲ၅ပါးသီလစောင့်သိနေဆိုရင်သီလပေါ့နော်ကိုကကောင်းအောင်နေတယ်ဆိုရင်သီလရှိတာပါပဲစောင့်သိနေတာမကောင်းတဲ့လုပ်တယ်မလုပ်ဘူးကောင်းမွန်နေတယ်သီလရှိတာပေါ့နော်တစ္ဆာရှိတာဆိုတာကတော့တစ္ဆာဒိဋ္ဌံရှိတာတစ္ဆာပြုတာဒါကိုတစ္ဆာပြုတဲ့အကြောင်းမှလည်းအများကြီးပေါ့နော်အခုကတော့ဂံမီယနဲ့ပတ်သက်တဲ့ယရိယာတစ္ဆာလေးအကြောင်းပြောပြမှာနံပါတ်3ကတော့မေတ္တာပေါ့မေတ္တာဟာအရာရောက်ဆုံးပါပဲအဲ့တော့သီလနဲ့ပတ်သက်လို့လည်းပဲတရားဟောကျမ်းဂန်ကြီးနောက်တစ်ခါဟိုပေါ့နော်ဇန်နိဘတ်ကြီးအများကြီးရဲ့မှာလည်းအထောက်အထားရှိတယ်အဲတစ္ဆာတရားနဲ့ပတ်သက်တဲ့အထောက်အထားဆိုရင်လည်းပဲအနည်းစားဆုံးပြောမယ်ဆိုရင်တော့အနည်းစားဆုံးပြောမယ်ဆိုရင်တော့အဲတစ္ဆာဒိဋ္ဌံကြောင့်ဘုရားအလောင်းငုံမင်းဟာမှန်တဲ့တစ္ဆာဒိဋ္ဌံကိုဒိဋ္ဌံပြုတဲ့အတွက်ကဘာတီသွေးအဲ့နေရာမီးကွင်းသွားတဲ့အထိစွန်းတယ်မိကွင်းသွားရေးဆန်းတယ်အဲ့လိုဆိုတော့တစ္ဆာဒိဋ္ဌံသူပြုတာဘာလို့အရန်စွန့်လဲဆိုတော့ तू ကသီလသမာဓိပြည့်စုံတော့ပေါ့နော်အဲကျင့်အကျင့်မြတ်ကိုကျင့်ကြံပွားများအားထုတ်နေတော့အလောင်းတော်ဖြစ်လို့နောက်တစ်ခုကတော့သီလရှိလို့ပေါ့နောက်တစ်ခုကတော့အဲ့ဒီလိုမျိုးတစ္ဆာဒိဋ္ဌံပြုတဲ့အဒိဋ္ဌံတစ္ဆာမှန်ကန်လို့မှန်သောတစ္ဆာပေါ့နော်တစ္ဆာဆိုရဲဆိုတော့မှန်တဲ့စကားကိုပြောတာပါပဲမှန်တဲ့အကြောင်းတိုင်းတည်တာပါပဲနော်မှန်တဲ့အကြောင်းတိုင်းတည်တာပဲအဲ့တော့ကျွန်တော်တို့ကအခုလိုမျိုးကိုဗစ်ကာယောဂါဖြစ်နေတဲ့အချိန်မှာစီးပွားရေးနဲ့ပတ်သက်တဲ့အပိတ်အဆို့တွေကြောင့်အခက်အခဲရှိနေတာတွေလည်းပြေလည်ဖို့တစ္ဆာဆိုလို့ရတယ်ခုနကျွန်တော်ရဲ့အတော်လိုအမလိုဖြစ်နေတဲ့သူတယောက်ကြုံတွေ့ရတဲ့ယံတွေနှောက်ယှက်တာတွေတိုက်ခိုက်တာတွေပပပြောင်းအောင်လည်းတစ္ဆာဆိုလို့ရတယ်ကိုယ့်ရဲ့အခက်အခဲတွေလွတ်မြောက်သွားအောင်ချမ်းသာအောင်တို့လည်းတစ္ဆာဆိုလို့ရတယ်အဲ့တော့ဘယ်လိုတစ္ဆာပြုမလဲတစ္ဆာဆိုမလဲဆိုတော့ဒီနေ့ညမှာအထည်ရောက်ဆုံးနဲ့အကောင်းဆုံးတစ္ဆာတစ်ခုကိုကျွန်တော်လမ်းညွှန်ပေးခြင်းနဲ့ပေါ့နော်လမ်းညွှန်ပေးခြင်းရှေ့ကပြောခဲ့သလိုကျွန်တော်တို့မှာတစ္ဆာတည်ခြင်းနဲ့စွန့်ဖို့လို့အတွက်အကြောင်းသုံးခုရှိတယ်။နံပါတ်1ကတော့သီလရှိရမယ်။နံပါတ်2ကမှန်သောတစ္ဆာတည်ရမယ်။နံပါတ်3ကမေတ္တာရှိရမယ်။အဲ့ဒီအကြောင်းသုံးချက်နဲ့ညီညွတ်ရင်ကျွန်တော်တို့အတွက်အကြတဲ့အခက်အခဲရန်အနှောက်အယှက်အပြန့်အမောက်ယောဂဗျာကိုလုပ်ကင်းစေတဲ့အထောက်ပံ့ဖြစ်တယ်။အဲ့တော့ဘယ်လိုတစ္ဆာပြုမလဲဆိုတော့ကျွန်တော်တို့မနဲ့မိုးလင်းလို့ရှိရင်မြတ်စွာဘုရားရှင်ကိုဘာကတ်မလဲဆိုတော့ညကြိုင်စဉ်းစားလိုက်မယ်ဥပမာပေါ့ကိုကအိမ်မှာကော်ဖီမင်းထုတ်ကလေးရှိတယ်ဆိုကော်ဖီမင်းမနေ့ကြိုင်ကတ်မယ်တစ္ဆာပြုတာမနေ့ကြိုင်ကော်ဖီမင်းမပြတ်မကွက်ကတ်ကိုကတ်လှူမယ်အဲ့လိုကော်ဖီမင်းမပြတ်မကွက်ကတ်လှူတဲ့တစ္ဆာဂတိတစ္ဆာမှန်ကန်ခဲ့ရင်ဘုရားရှင်ကိုမှန်ကန်ခဲ့ရင်နှက်ကောင်းနှက်မြတ်တို့ကြည့်မနေပါနဲ့ဘယ်ကိစ္စကိုကူညီပေးတော်မူပါညာအိခါနေကြဒိဋ္ဌံမီအဲ့တော့ခေါင်းရထားရေးရအဲ့တော့ကော်ဖီမင်းတို့ရှိတော့ကော်ဖီမင်းပေါ့အေးဘူးရှိတော့အေးဘူးပေါ့ပန်းသီးရှိရင်ပန်းသီးငါပြောသီးမဲ့ရှိရင်ငါပြောသီးမဲ့တင်မောသီးမဲ့ရှိရင်တင်မောသီးမဲ့မနက်ဖန်မနက်အာယုံတက်မှာမြတ်စွာဘုရားရှင်ကိုကတ်လှူမဲ့လှူဝဲတစ်ခုကိုမနက်ဖန်ညရင်ကတ်လှူပါမယ်လို့ဥက္ကဝတ္တစ္စာဒိဋ္ဌံပြုတာအဲ့တော့
ပြောရတဲ့စကားလည်းလွယ်လွယ်လေးပဲအလွယ်ဆုံးကိုပြောရတယ်လို့ပြောပါဒါမနဲ့ဖန်ညာရဲ့လှူမာလို့တစ္ဆာဒိဋ္ဌံပြုပါတယ်နောက်ကောင်းနှမြတ်တို့တတ်သေးအရာဒီပါစေအဲ့ဒါပဲအဲ့တော့ copy မထုတ်ရှင် copy note ကိုကဲမနဲ့ဖန်အာုံတက်မှာမြတ်စွာဘုရားရှင်ကို copy ကတ်လူမဲ့တစ္ဆာဒိဋ္ဌံပြုပါတယ်နောက်ကောင်းနှမြတ်တို့သိကြပါစေကြားကြပါစေတစ္ဆာတိုင်းတဲ့ဒိဋ္ဌံပြုပါတယ်ဆိုပြီးတော့ copy မထုတ်အလွယ်ဆုံးပေါ့နော် copy မထုတ်ဆိုတော့လွယ်တယ်ဗျာဝယ်ရတာလည်းလွယ်တယ်နောက်တော့နီးသက်သက်လည်းရှိတယ်ပေါ့နော်အမှုပဲတခြားကတ်ချင်တာရှိတယ်ကိုကတဏ္ဍာရအရန်ကြီးမလို့မနေ့ဆိုရာဟုဆွန်ကတ်ချင်တယ်ဆိုရင်လည်းဆွန်ချက်မဲ့ရာဟုဆန်နေခေါင်းမှာထားပြီသူကခေါင်းမှာတော့ထားရမယ်ခေါင်းမှာထားပြီရာဟုဆွန်ကတ်လူမဲ့ဆန်ဖြစ်တယ်မပြတ်မကွက်ရာဟုဆွန်ကတ်လူချင်းအပြင်တစ္ဆာဒိဋ္ဌံကြောင့်ဘာကိစ္စဘာကိစ္စတွေဖြစ်ပါစဉ်အဲ့လိုဆူတောင်းပြီးတော့ထားရတယ်နော်အဲ့တော့ကိုကရန်လုံနေတဲ့သူတွေရှိရယ်ဆိုရင်နော်ရန်လုံနေတဲ့သူတွေရှိရယ်ဆိုရင်အသီးလေးကိုခေါင်းမှာထားပြီးတော့မနေ့ပါမနေ့ကျရင်တတိဆုံးအောင်ဆုံးကတ်လူချင်းတစ္ဆာဒိဋ္ဌံပြုပါれမပြတ်မကွက်လှူဒန်းပါမယ်ဤတစ္ဆာဒိဋ္ဌံတကိုးကြောင့်နှာကောင်းနှမြတ်များတသက်ရာရှိပါစေဤတတိဆုံးကိုမနှက်ပြမနှက်အာယုံတက်မှာမပြတ်မကွက်ကတ်လူနိုင်ခဲ့ပါရင်ကတ်လူခဲ့ပါရင်ရန်လုံနေတဲ့သူရဲ့ရန်အနောက်ချက်တွေအားလုံးလွတ်ကဲပါစေပေါ့အကျွေးမြေတွေရန်များနဲ့ကျွေးမြေတွေအားလုံးကျေနိုင်တဲ့လမ်းစာလမ်းပေါက်ပေါ်ပါစေကို့မှာတောကဖြစ်နေရကိစ္စဆိုအဲ့တောကတွေငြိမ်းအေးသွားပါစေပေါ့တစ္ဆာတိုင်တဲ့ပြီးတော့ဖြစ်ပါစေဆုတောင်းတာအဲ့လိုဆုတောင်းနေပြီးတော့ပြီအဲ့အသီးကိုခေါင်းထဲမှာထားရည်တယ်ထိုက်တော့ကျွန်တော်တို့ကဂမ်ဘီယာမှာเนาะဂမ်ဘီယာမှာကိုဆောင်နတ်တို့နောက်တစ်ခါအိမ်မက်ပေးတဲ့နတ်တို့ဆိုရှိတယ်တဲ့ရှိတယ်ပေါ့เนาะအဲကြောင့်အိမ်မက်မက်တဲ့ဆိုနတ်တရားနေကိုနှိုးစော်တာပေါ့เนาะတင်းပေးတာအိမ်မက်အဲ့နတ်ကညလည်းကြောက်ကိုအိမ်မက်ပေးဖို့စောင့်ရှောက်ဖို့နေ့ကိုစောင့်နေနဲ့ညကိုစောင့်နေနဲ့ပေါ့အိမ်နေတဲ့အချိန်စောင့်နေနဲ့ပေါ့เนาะလိပ်ပြာစောင့်နတ်ဆိုတော့ခေါ်တယ်သူကခေါင်းထဲမှာအသီးတွေ့တယ်ပေါ့အလှူဝဲတွေ့တယ်ဩမနှက်ဖန်ကြရင်ငါလူကနော်အအောင်ဆုံးကတ်ဖို့အတွက်ဒိဋ္ဌံပြုထားတာပဲငါစောင့်ကြည့်အောင်မယ်မနှက်ပြမနဲ့အအောင်ဆုံးကတ်တယ်ဆိုရင်တော့သူကိစ္စငါကူညီပါအောင်မယ်ကွာလို့နတ်တွေကကူညီဖို့အတွက်စောင့်နေတတ်တယ်တဲ့ဆိုတော့ကအဲ့တော့ကိုလူမဲ့ကိစ္စကိုတစ္ဆာဒိဋ္ဌံပြုပြီးခေါင်းရင်းမှာထားမယ်ထားပြီးတော့ညာအိခါနေရင်သီလယူပြီးအိပ်ပါအဲအချိန်ပြည့်သီလလုံခြုံနေဖို့လို့တော့တော်တော်ခက်ပါတယ်နော်ဗာမုဒ္ဒာနဲ့လိမ့်ပြောလိုက်တာမျိုးလို့သူများတဲ့တတ်မိတာမျိုးလို့တိရဖြစ်စေမတိရဖြစ်စေအတီလာကျိုးပေါင်းနိုင်တဲ့အကြောင်းတွေအများကြီးရှိတယ်။ဒါပေမဲ့အိတ်နေတဲ့အချိန်တော့တီလာလုံချုံဖို့နော်99ရာခိုင်နှုန်းလောက်ရှိတယ်။အဲ့တော့အိတ်ခါနီးကိုကသစ္စာဒိဋ္ဌံပြုပြီးတာနဲ့တီလာယူတယ်၅ပါးတီလာယူပြီးအိတ်တယ်။၅ပါးတီလာယူပြီးအိတ်တယ်။အိတ်ခါနီးမှလည်းမေတ္တာတုတ်တို့ဂုဏ်တော်၉ပါးတို့ပွားပြီးတော့အိတ်လိုက်။အိတ်လိုက်ပြီးသွားတဲ့အခါမှာတီလာနဲ့အိတ်လိုက်တာ။နိုးတဲ့အခါမှာလည်းတီလာရှိတည်ရှိစွာနိုးတယ်ပေါ့။မျက်နှာမုနာတစ်ပီတံနဲ့ညခေါင်းမှထားရတဲ့လှူဝဲကိုမြတ်စွာဘုရားရှင်ကိုကတ်လူပြီးတော့ဆုတောင်းပါ။အဲ့ဒါကိုဘယ်နှခါလုံးအောင်မှလည်းဘယ်နည်းလုံးအောင်မှမဟုတ်ဘူးအချိန်ချင်းအထက်ထက်လှုပ်ကြည့်ပါအချိန်ချင်းထက်ထက်လှုပ်ကြည့်အချိုးပေးဖို့အကြောင်းရှိနေတဲ့နတ်ရောက်လာတဲ့ခါကျရင်ခွတ်ဆိုအရာဆင်ပြေးသွားတယ်အဲ့ဒါတယောက်မဟုတ်ဘူးနော်ကျွန်တော်လှုပ်ခိုင်းတဲ့အဲ့လူတွေကိုလှုပ်ခိုင်းတယ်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 တချို့ဆိုရင်ဆင်ရက်လောက်လည်းကြောက်ဟာထူးတယ်အိမ်ဘက်ကမတည်တဲ့နတ်ကမင်းအဲ့ကိစ္စကိုကူညီမဲ့ဘယ်တော့ဖြစ်မယ်ပေါ့အဲ့လိုမျိုးတခါဆိုရင်နော်ဒါဟောပေါ့နော်ဘုဒ္ဓတာပေါ့အမှတ်မိသလောက်ပြောပြတခါဆိုရင်ဘွားတဲ့အိမ်အားတဲ့အပေါင်းဆုံးတော့မယ်တဲ့အပေါင်းဆုံးတော့မယ်ပေါ့နော်တလအတွင်းထဲမှာတဲ့တလအတွင်းထဲမှာဗျာ300လောက်ဝင်အောင်လို့တဲ့ရေရချီးပေးပါဟုတ်အာနော်ဆိုတော့ तू ကဘေဒင်လာမိနာနဲ့မတူကိုနော်ဓမြလာတိုက်တာလားဒါမှမဟုတ်ရင်နော်အိမ်ပေါင်းတဲ့ကိစ္စတော့တရားခံဝင်းရှာလာတော့မသိဘူးဒါမှမဟုတ်ကျွန်တော်အဲ့ဒီနော်နတ်ကူညီစေတဲ့အသီးကိုထားတဲ့ရေရကိုအခုတို့ပေါ့နော်လုခိုင်းလိုက်တော့နံပါတ်1တစ္ဆာဒိဋ္ဌံပြုတယ်အဲ့တစ္ဆာဒိဋ္ဌံမနဲ့ကြတကယ်လို့တဲ့အတွက်တစ္ဆာတကိုးချိန်တော်ရှိတယ်နံပါတ်2ညာအိခါနီမှာစောင့်တိန်တာတဲ့စင်ကြဲသောတီလာတကိုးချိန်တော်ရှိတယ်နံပါတ်3မေတ္တာပို့တယ်ဆိုတဲ့ကိစ္စလာမယ်နော်အဲ့လိုလှူဒန်းပြီးတဲ့ခါလေးရောက်ရောက်ကဩဒီငါလူမျိုးအဲ့ဒါတော့သူကငါလူမျိုးငါလူမျိုးဒုက္ခရောက်နေတဲ့သူတွေလွတ်မြောက်ပါစေပေါ့နော်ငါမှာယံနေရှိနေတယ်ငါလူမျိုးယံကိုယင်ဆိုင်နေတဲ့သူတွေအဲ့ယံနေဖေးရလွတ်မြောက်ပါစေငါလိုမျိုးအကျွေးမြေတွေတင်းနေတဲ့သူတွေသူတို့အကျွေးတွေကြည်ပါစေငါလိုမျိုးမျက်ရည်ပေါက်ကြီးငယ်ပူပင်တော့ကဖြစ်နေကြတဲ့သူတွေလဲသူတို့တွေအားလုံးလဲငါနဲ့အတူတူအားလုံးလွတ်မြောက်ပါစေချမ်းသာပါစေပေါ့အားလုံးဒုက္ခတွေနဲ့ကင်းပါစေဆိုကိုနဲ့အတူတကွခုနှစ်အသားမီးတွေကကြုံနေကြတဲ့ဖြစ်နေကြတဲ့သူတွေဘာသူမဆိုဖြစ်ပါစေဆိုမေတ္တာပို့တာဆူတောင်းတာအဲ့ဒါကတော့မနေ့အာရုံစွန်းတက်ပြီးတဲ့အခါမှာ15မိနစ်လောက်ဆုံးကပ်ပြီးတဲ့အခါမှာအဲ့ဒါပဲထပ်တက်လဲလဲဆူတောင်းအောင်ထုံရတယ်ပြီးတော့အဲ့လူတွေကိုလည်းမေတ္တာပို့ပါတယ်အဲ့လူတွေကအစဉ်ပြေပါစေတပည့်တော်လည်းအစဉ်ပြေရပါစေဖြစ်ရပါ့အဲ့လိုမျိုးကုသိုလ်လုပ်ရလဲအချိန်အဟုန်လေးတစ်ခုလုပ်ကြည့်လိုက်ပါအ
အဲ့ဒါကိုကိုဗစ်ကာလမှာဆိုတော့ဗျာကော်ဖီမင့်ထုတ်တို့ရေသန့်ဘူးတို့အချိုရည်ဘူးတို့ပန်းသီးတို့လိမ္မော်သီးတို့ငပြောသီးတို့ဆိုတာကိုအနာလေးမှာလွယ်လွယ်ကူကူနဲ့နော်ကုသိုလ်လုပ်ဖို့လို့လွဲပါတယ်အဲ့တော့နံပါတ်၁ဗျာဒီဥစ္စာဒီရရာကယရဏမြတ်သုံးပါးလဲမေးလျော့တဲ့ဟာမဟုတ်ဘူးပြီးတော့သူတော်ကောင်းနတ်ကောင်းမှဆိုတဲ့မြန်မာစကားလည်းရှိတယ်ကို့ကူညီနိုင်တဲ့နတ်တွေလည်းပေါ်လာလိမ့်မယ်နော်ကဲအဲ့တော့ကျွန်တော်မိတ်ဆွေတွေထဲမှာဘယ်လိုအခက်ခဲပဲရှိရှိဘလို့အကြောင်းရပဲရှိရှိဒီလိုကာလမျိုးအတွင်းထဲမှာဖေရကုကုတယ်ပဲပြော့ပြော့တစ္ဆာရှိစွာသီလာရှိစွာမေတ္တာရှိစွာနဲ့မိမိရဲ့เนาะလိုအလားတောင်းတအပ်သောကိစ္စအတွက်အောင်မြင်နိုင်အောင်စွမ်းဆောင်တော်မူနိုင်ကြတဲ့သူတော်ကောင်းသူတော်မြတ်တွေဖြစ်ကြပါစေလို့မေတ္တာပို့သရင်းနဲ့ဒီနေ့ညရရလက်ဆောင်စကားလေးပါလိုက်ပါတယ်ကုသိုလ်တော်ပြုပြီးတော့ကောင်းမှုကောင်းကျိုးချမ်းသာဘုရားရကြပါစေလို့ဆုတောင်းမေတ္တာပို့တာပါနော်အဲ့တော့ကျွန်တော်ကိုတယ်လီဖုန်းဆက်သွယ်တဲ့အခါမှာကျွန်တော်ဗတိကိစ္စကြီးလုပ်နေလို့မအားလတ်တာပေါ်စလန်လေးကြီးရေးနေလို့မအားလတ်တာအဋိဌာန်ဝင်နေလို့မအားလတ်တဲ့အခါမှာတယ်လီဖုန်းမကင်ပြစ်တဲ့အခါမျိုးစာမပြန်ပြစ်တဲ့အခါမျိုးလေးတွေရှိခဲ့ရင်ကျွန်တော်ပုံမှာမညှို့ညင်ကြဘူးလို့လည်းကျွန်တော်ရဲ့မိတ်ဆွေဆွေမျိုးတွေအားလုံးကိုကျွန်တော်နော်ကာရဝရှေ့ထားပြီးတော့နော်စကားအရာတောင်းပန်ချတောင်းပန်ထားပါတယ်အဲ့တော့ကိစ္စဝိစ္စရှိရဆိုတော့ဖုန်းဆက်ပါအကယ်၍ဆက်လို့ဘုံမကန်ပြဘူးဘာဘူးဆိုရင်ဆရာမအားလက်လို့နားလည်ပေးပါမေတ္တာရက်ခံအပ်ပါတယ်ခင်ဗျာ